ကထက်မြက်တဲ့မိမရစ်တက်တယ်ဆိုတော့မနဲ့မအက်ဆက်တဲ့ကိစ္စရင့်ကျက်တည်ငိမ့်သဘောကောင်းတဲ့မိန်းမသားကလေးကလာကိစ္စနဲ့ pressure တွေမပေးပါအိမ်မူကိစ္စချက်ပြုတ်ကျွမ်းပါတယ်တော်လေးငွေရှာလဲတက်တော်တယ်ကြိုက်တယ်သူခေါ်မေးအဆက်ဆက်ရရမအပေါ်မှာပြေဆုံးတဲ့တော်လေးတခုတည်းပဲလိုနေတာချစ်ရမယ်မောင်လေးသမီးကတော့ကိုကြီးမကိုကြီးပဲကိုကြီးမဖြစ်ဘူးဆိုလို့တော့မပြောကြည့်ပဲပန်းလေးလိုနုဖက်ကလေးလေးလိုချစ်ပွဲညီမလေးကလူငယ်မှာပွဲထုံလို့တင့်တယ်စိတ်ကစားရရပေမဲ့ညီမလေးချစ်တာခိုင်ပါတယ်အမြင်မတော်တာရှိရင်ကိုကြီးဆုံးမနိုင်ပါတယ်ကိုကြီးလည်းကိုကြဲကိုကြီးရင်ကုန်တဲ့ခွန်ဝင်ခြင်းလားမမီးရဲ့ကိုကြီးပဲမလဲအလုံးပေးပေးအလုံးပေးပေးလက်ရှင်ထားခွေလက်ရှင်ထားခွေစိမံခင်းပဲစိမံခင်းပဲကိုကြီးစိမံခင်းပဲအလုံးပေးပေးအလုံးပေးပေးလက်ရှင်ထားခွေလက်ရှင်ထားခွေစိမံခင်းပဲစိမံခင်းပဲမော်လီစိမံခင်းပဲကိုကြီးရဲ့နှလုံးသားကြီးကကြီးရှာထားတဲ့ပတ်စံတွေလည်းအားကြီးကိုယ်တော့မေးမဲ့ညမာလေးကမရှိကိုကြီးဘွားအထီးကျန်ဆက်လှဤကမာကြီးကြောင့်တည်ခြင်းရင်စာအုပ်ကြီးဖက်အချစ်စစ်ကြောင့်တည်ခြင်းရင်ကိုကြီးကိုဖက်ကလေးလိမ်မာရင်အားလုံးကကလေးတို့တာဝန်ယူသွားပါမယ်တစ်လုံးသာပေးဆက်ဘွားဘွားငါရောင်းရစေမန်းခင်းကျင်ပါရဲ့ကျွန်တော်လူနေတာကမမလူပြိုလက်ဆက်တဲ့အချစ်တွေကိုပေးမယ်ဗီဂျီရီမကြိုက်ပါနဲ့ကျွန်တော်အရွယ်ကိုရွေးချယ်မချမ်းသာလည်းပဲချစ်တွေပြုတ်ပါပေးမယ်ကောင်လေးအသက်ငယ်လေးပဲမကိုဥဆောင်ပေးမယ်မောင်လေးမချွဲခြင်းချွဲတစ်ခါလေးဆဲခြင်းဆဲစိတ်ရှိပြီးသီးခံမယ်အကောင်းစားပဲအလုံးပေးပေးအလုံးပေးပေးလက်ရှင်သားပေးလက်ရှင်သားပေးစေမန်ကင်းပေးစေမန်ကင်းပေးမမစေမန်ကင်းပေးအလုံးပေးပေးအလုံးပေးပေးလက်ရှင်သားပေးလက်ရှင်သားပေးစေမန်ကင်းပေးစေမန်ကင်းပေးဒီမလေးSeven, eight, nine.